ကမ္ဘာကျော်ဘောလုံးသမားဒေးဗစ်ဘက်ခမ်းရဲ့အသက်40ပြည့်မွေးနေ့ကိုမော်ရိုကိုနိုင်ငံမှာကျင်းပပြုလုပ်ခဲ့တာကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်ရှင်။အင်္ဂလန်လူရွေးစင်အောင်ကမ္ဘာကျော်ဘောလုံးသမားဒေးဗစ်ဘက်ခမ်းရဲ့အသက်40ပြည့်မွေးနေ့ပွဲကိုမော်ရိုကိုနိုင်ငံအမန်ဂျန်ဒါရီစော့မှာမေလ2ရက်နေ့ကကျင်းပခဲ့တာပါ။ဒီမွေးနေ့ပွဲကိုဘက်ခမ်းရဲ့ဇနီးဖြစ်သူဗစ်တိုးရီးယားဘက်ခမ်းကစီစဉ်ပေးခဲ့တာဖြစ်ပြီးပွဲမကျင်းပခင်ကတည်းကလူမှုကွန်ရက်တွေဖြစ်တဲ့ Instagram နဲ့ Twitter စာမျက်နှာတွေမှာအခမ်းအနားစီစဉ်တွေကိုဖော်ပြခဲ့တာဖြစ်ပါတယ်။ဘက်ခမ်းနဲ့ဗစ်တိုးရီးယားတို့ဟာဒီ resort မှာ2004ခုနှစ်ကဂရီးတစ္ဆာဆိုးဝဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဘက်ခမ်းရဲ့မွေးနေ့ကိုသူ့တငယ်ချင်းတွေဖြစ်တဲ့ရုပ်ရှင်မင်းသားတွန်ခရူ၊ဟာသားတယောက်ဆောင်ဒစ်ဂါဒါနဲ့ချစ်သူဖြစ်တဲ့ Liv Tyler ဂိုင်းရစ်ချီနဲ့ Manchester United အသင်းကစားသမားဟောင်း Gary Neville တို့လည်းတက်ရောက်ခဲ့တာပါ။ဘက်ခမ်းဟာ Manchester United အသင်းအတွက်အောင်မြင်မှုတွေကိုယူဆောင်ပေးခဲ့နိုင်သူလည်းဖြစ်ပါတယ်။အဲဒီနောက် Spain ကလပ်တင်းတစ်ခုဖြစ်တဲ့ Real Madrid အသင်းမှာခြေစွမ်းပြခဲ့နိုင်သူပါ။2012ခုနှစ်မှာတော့ American ဘောလုံးကလပ်ဖြစ်တဲ့ LA Galaxy ကိုပြောင်းရွှေ့သွားခဲ့တာဖြစ်ပါတယ်။သူဟာအင်္ဂလန်အသင်းအတွက် 115 ကြိမ်စော်ကစားပေးခဲ့တာဖြစ်ပြီးအားထားရတဲ့ကစားသမားတစ်ဦးလည်းဖြစ်ခဲ့တာပါ။အခုအခါမှာတော့ David Beckham ဟာဘောလုံးလောကကနေအနားယူသွားပြီဖြစ်ပြီးမီယာမီအခြေစိုက်ဘောလုံးကလပ်အသင်းတစ်ခုမှရင်းနှီးမြှုပ်နှံမှုတွေပြုလုပ်ထားတာပါ။သူဟာဆူရော်နဲ့မော်ဒယ်ဖြစ်သူဗစ်တိုးရီးယားနဲ့1999ခုနှစ်မှာလက်တက်ခဲ့ပြီးတာသမီ4ယောက်ရရှိထားတာလည်းဖြစ်ပါတယ်ခင်ဗျာ။